Reader 7, Grade 8, English, Lesson 9. Hello everyone. Today we are going to learn Lesson 9, Aesop's Fables. So, turn to your page number 61. Okay, clearly,ဒီနေ့ teacher တို့အခန်းကို Aesop Fables တွေအကြောင်းကိုဖတ်ရအောင်။ဒါကြောင့်မလို့ကလေးတို့ရဲ့စာမျက်နှာ61ကိုလှမ်းပေးပါ Okay, let's start if you're ready. အစဉ်သင့်ဖြစ်ပြီဆိုစကြမယ် So, at the first order, who is Aesop? Aesop ဆိုတာဘယ်သူလဲ And what is fable? Fable ဆိုတာကရောဘာလဲဟုတ်ပြီနော်ကလေးတို့ကြားဘူးလား Aesop ဆိုတာလေးကိုကြားဘူးကြတယ်တော်တော်များကလေးတွေက Aesop ဆိုတဲ့စကားလုံးလေးနဲ့ရင်းနှီးနေကြတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီချေတို့ဒီစာပိုင်းလေးမှာဘာလဲဆိုတာကိုအဖြေရှာလိုက်ရအောင် Okay, the first paragraph. In Greece, about 2,500 years ago, there lived a man. His name was Aesop. He was a great storyteller, and he told many stories. His stories are about animals, and the animals in his stories talk just as we do. Okay, ဒါကတော့ Aesop ဆိုတာကိုရှင်းပြသွားပါတယ် In Greece, Greek နိုင်ငံမှာပေါ့တဲ့ About 2,500 years ago လွန်ခဲ့တဲ့နှစ်ပေါင်း2500လောက်ကတဲ့ There အဲ့ဒီမှာ lived a man လူတစ်ယောက်နေခဲ့တယ်တဲ့ဒါဆိုရင် sentence ကအစင်လိုက်လေးပြန်ပြောမယ်ဆိုရင် A man lived in Greece about 2,500 years ago ဟောလူတစ်ယောက်က Greek မှာလွန်ခဲ့တဲ့နှစ်ပေါင်း2500လောက်ကလူတစ်ယောက်နေထိုင်ခဲ့တယ်ပေါ့တဲ့His name was Aesop. သူ့နာမည်ကတော့ Aesop လို့ခေါ်ပါတယ်တဲ့။ He was a great storyteller. သူကပုံမြင်ပြောတဲ့သူပါတယ်။ဒါပေမဲ့ရိုးရိုးတာမှမဟုတ်ဘူးနော်။သူကပုံမြင်ပြောကောင်းတဲ့လူတစ်ယောက်ပါတဲ့။ And he told many stories. အဲ့တော့သူကပုံမြင်နေအများကြီးပြောခဲ့တဲ့။ His stories are about animals, and the animals in his stories talk just as we do. သူကဘာပုံမြင်နေပြောလဲဆိုတော့တရိတ်ဆန်လေးတွေနဲ့ပတ်သက်တဲ့ပုံမြင်လေးတွေပြောပါတယ်တဲ့ဒါပေမဲ့သူ့ရဲ့ပုံမြင်ထဲမှာရှိတဲ့တရိတ်ဆန်လေးတွေက talk စကားပြောရဲတဲ့ just as we do ကလေးတို့တွေ teacher တို့တွေစကားပြောနေတယ်လို့မျိုးသူတို့ကစကားပြောကြတယ်တဲ့ဒါနဲ့ပတ်သက်ရင်တော့ကလေးတွေကတိတ်မစိမ့်ဘူးလေနော်အခုနောက်ပိုင်းမှာ animation cartoon လေးတွေဒီဇာတ်ကောင်လေးတွေကိုတွေ့ရတဲ့အခါမှာသူတို့ဒီတရိတ်ဆန်လေးတွေဖြစ်ပေမဲ့စကားပြောကြတယ်ဒါလေးတွေကိုကြည့်မယ်ဆိုလို့ရှိရင်တော့ Aesop ရဲ့ fable လေးတွေကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့သူကသူ့ရဲ့ဇာတ်ကောင်လေးတွေကိုစကားပြောတဲ့ဇာတ်ကောင်လေးတွေအဖြစ်သူကအသက်သွင်းခဲ့တယ်တဲ့ Okay of course animals do not talk And so the stories are not true. Aesop only made them up to teach the people a number of lessons. A story which has a lesson to teach is called a fable. That's why Aesop's stories are known as Aesop's fables. Okay, of course, animals do not talk. And so the stories are not true.သူပြောခဲ့တဲ့ပုံမြင်တွေကလည်းအမှန်တော့မဟုတ်ပါဘူးတဲ့ Aesop only make them up to teach the people a number of lessons သူကလူတွေကို a number of lessons သင်ခန်းစာတွေဘဝသင်ခန်းစာတွေအသိပညာတွေသင်ပေးခြင်းတဲ့အခါကျတော့ဒီ story တွေကိုဖန်တီးခဲ့တာပါတဲ့ဟုတ်ပြီနော် make ဆိုတာကဒီမှာရှိတော့ created ပုံစံပေါ့နော် created ဖန်တီးခဲ့တာပါတဲ့ A story which has a lesson to teach is called a fable အဲ့တော့ပုံမြင်တစ်ခုကသင်ခန်းစာပေးစရာတစ်ခုပါပြီဆိုလို့ရှိရင်တော့တဲ့အဲ့ဒါကို fable လို့ခေါ်ပါတယ်တဲ့ဒါဆိုလို့ရှိရင်ဒီလိုနားလည်သွားပြီ Who is Aesop? Aesop was a great storyteller who lived in Greece about 2,500 years ago အခုမဟုတ်ဘူးနော်လွန်ခဲ့တဲ့နှစ်ပေါင်း2500လောက်က Greek မှာနေထိုင်ခဲ့တဲ့ပုံပြောကောင်းတဲ့လူတစ်ယောက်ပါတဲ့ Okay, so what is a fable? A fable is a story which has a lesson to teach. Fable ဆိုတာကတော့သင်ခန်းစာပေးစရာတစ်ခုခုအသိပညာပေးစရာတစ်ခုခုပါဝင်တဲ့ပုံပြင်ကိုခေါ်တာပါတဲ့ Okay, that's why Aesop stories are known as Aesop's fables. ဒါကြောင့်မလို့ Aesop ကပြောခဲ့တဲ့ပုံပြင်တွေမို့လို့ teacher တို့က Aesop ပုံပြင်တွေလို့ခေါ်တယ် Okay, so now next paragraph.
The three best known fables told by Aesop are the hare and the tortoise, the fox and the grapes, and the dog in the manger. Have you ever heard those stories? Okay. အဲ့တော့ Aesop ပြောခဲ့တဲ့ပုံမြင်တွေကတော့အများကြီးပါပဲအဲ့ဒီထဲကမှ the best known flavors ဆိုတာကလူသိအများဆုံးပုံမြင်၃ခုကိုဒီမှာပြောပါမယ်တဲ့အဲ့တော့ကလေးတို့ဒီပုံမြင်လေးတွေကိုကြားဘူးကြရဲ့လားတဲ့ Now let's go to the fourth paragraph. In the first story, a hare, which is the kind of rabbit but larger, ran a race with the tortoise. We know that a hare runs very fast and the tortoise moves very slowly. However, in the story, the hare lost the race because he did not keep on running to the end. He slept on the way. The tortoise won because he ran steadily without stopping on the way. The story teaches us to walk steadily and not to stop before the walk is done. In the first story, ပထမဦးဆုံးပုံမြင်ထဲမှာဆိုရင် a hare which is the kind of rabbit but larger အဲ့တော့ hare လို့ပြောလိုက်ရင်တချို့ကကလေးတွေရဲ့နားထဲမှာစိမ့်နေတယ်ကလေးတွေက rabbit ဆိုရင်သိကြတယ် hare ဆိုလို့ရှိရင်နည်းနည်းလေးစိမ့်သွားတယ်အဲ့တော့မစိမ့်သွားပါနဲ့ rabbit ပါပဲဒါပေမဲ့ a kind of rabbit ယုံတစ်မျိုးပဲ but larger ပိုပြီးတော့ကြီးတယ်အကောင်ပိုကြီးတဲ့ဟာကိုကျတော့ hare လို့ခေါ်မယ်အဲ့တော့ဒီယုံလေးကတဲ့ run a race အပြေးပြိုင်တယ် with the tortoise လိတ်လေးတစ်ကောင်နဲ့အပြေးပြိုင်ခဲ့တယ်တဲ့ Okay ဒါဆိုလို့ရှိရင်ယုံနဲ့လိတ်အပြေးပြိုင်ပွဲဒါဆိုရင်တချို့တို့ကလေးတွေသိသွားပြီဒါကိုမြန်မာစာသင်ခန်းစာမှာတချို့တို့သင်ထားပြီးသားအဲ့တော့ဗမာလူဒီပုံမြင်လေးကိုတချို့တို့သိထားပြီးသားဆိုတော့ဒါဆိုရင်အခုဆိုလို့ရှိရင်တော့ကလေးတွေကမခတ်တော့ဘူးမှန်းမိပြီ Okay so we know that a hare runs very fast ကဲငါတို့အားလုံးသိထားပြီးသားပဲလေတဲ့ယုံလေးကအပြေးမြန်တယ် and the tortoise moves very slowly ဒါပေမဲ့လိတ်ကလေးကတော့ဖြည်းဖြည်းပဲရွှေ့သွားနိုင်တယ်တဲ့ However in the story the hare lost the race because he did not keep on running to the end ဒါပေမဲ့လေပုံမြင်ထဲမှာတော့ယုံလေးကပြိုင်ပွဲမှာရှုံးသွားတယ်ဘာကြောင့်လဲ he did not keep on running to the end အဆုံးထိတိုင်အောင် keep on ရဲ့အဓိပ္ပာယ်က continue ပါနော်ပြေးတာကိုဆက်ပြီးတော့မပြေးခဲ့လို့ပါတဲ့ဟုတ်ပြီနော်အဲ့တော့သူဒီအဆုံးထိတိုင်အောင်ပြီးဆုံးအောင်မပြေးခဲ့တဲ့အတွက်သူဒီရှုံးသွားပါတယ်တဲ့ he slept on the way လမ်းတစ်ဝက်မှာအိပ်ပျော်နေခဲ့တယ်လေတဲ့ the tortoise won because he ran steadily without stopping on the way အဲ့တော့ tortoise ဒီဘက်ကလိတ်ကလေးကကြတော့လမ်းမှာမရက်မနာပဲ steadily ဆိုတဲ့အဓိပ္ပာယ်ကregularly ပေါ့နော်ပုံမှန်ပဲသွားပြီးတော့ဘာဖြစ်တော့ပြေးနေခဲ့တယ်တဲ့ဒါကြောင့်မလို့သူဒီပြိုင်ပွဲမှာအနိုင်ရသွားပါတယ်တဲ့ The story teaches us to walk steadily and not to stop before the walk is done အဲ့တော့ဒီပုံမြင်ကခြေတို့ကိုလူသားတွေကိုဗာသင်ပေးသွားလဲဆိုတော့ to walk steadily ပုံမှန်အလုပ်လုပ်ပါတဲ့ဟုတ်ပြီနော် not to stop မရက်လိုက်နဲ့တဲ့ before the walk is done အလုပ်မပြီးခင်မှာမနားလိုက်ပါနဲ့တဲ့မရှက်လိုက်ပါနဲ့တဲ့အဲ့တော့လှုပ်ရှားရှိတာကိုပုံမှန်ဖြည်းနဲ့ပုံမှန်လုပ်သွားပါတဲ့ Okay In the second story, a fox went for a walk one day and he saw a bunch of ripe grapes hanging from a grapevine. The fox knew that the grapes were sweet and he wanted to eat them very much. So he jumped and jumped and jumped. But the grapes were too high for him to reach. At last, the fox got very tired and said, "Oh, I don't want those grapes. They are sour." And he went away. This story teaches us that people often say that something is not good when they want it very much and cannot get it. Okay? In the second story, ဒုတိယပုံပြင်မှာကြတော့ a fox မြေဝေးတစ်ကောင်က went for a walk one day တနေ့မှာလမ်းလျှောက်ထွက်လာတယ် and he saw a bunch of ripe grapes. Ripe ဟုတ်ပြီနော် ripe ဆိုတာမှဲ့တော့ရှေ့ကသင်ခဲ့စားမှာသင်ခဲ့တဲ့ overripe ဆိုလို့ရှိရင်အမှဲ့လွန်တာဒီမှာကျတော့ ripe မှဲ့တော့အဲ့တော့
ရစ်မဲ့နေတဲ့စပစ်သီးကိုင်ကြီးကိုသူမြင်လိုက်ပြီ a bunch of grapes ဒါဆိုရင်စပစ်သီးကိုင်ပေါ့နော် a bunch of flowers ပန်တစီပေါ့နော်ပန်ကိုင်ပေါ့ a bunch of bananas ငါပြောတစ်ခိုင်ပေါ့အဲ့ဒါ bench ပဲเนาะအဲ့တော့စပစ်အခိုင်ပေါ့အတွဲပေါ့ဒါကိုသူမြင်ခဲ့တယ်တဲ့ hanging from a grapevine ချီတို့ကgrapevine grapes ဆိုတော့စပစ်သီး vine ဆိုတာကတော့ຫນွေပင်ပေါ့နော်ဒီစပစ်သီးလေးတွေကသူတို့ကဒီတာမန်အပင်တွေလို့ plant တွေလို့ပေါက်တာမျိုးမဟုတ်ဘူးသူတို့ကသူများနံရံနေဒါမှမဟုတ်လို့ရှင်စင်နေတခုခုအဲ့လိုမျိုးတွေ့ကပ်ပြီးတော့မှတက်ရတဲ့ဟာမျိုးလို့ grapevine လို့ခေါ်တယ်ဒါဆိုရင်အဲ့ဒီຫນွေပင်ကနေပြီးတော့ hanging တွဲလောင်းကျနေတဲ့စပစ်ခိုင်လေးကိုသူမြင်ခဲ့တယ်တဲ့ The fox knew that သိလိုက်တယ်The grapes were sweet and he wanted to eat them very much. အဲ့တော့ဒီ grapes လေးတွေကချိုမယ်ဆိုတော့လည်းသူသိနေတယ်ပြီးတော့သူအဲ့ဒါကိုလည်းအရန်နေမှာစားချင်နေတယ် So he jumped and jumped and jumped ဒါကြောင့်မို့သူခုန်နေအဲ့တော့ verb တွေကိုဒီလိုကခါသုံးပြီဆိုရင်အဲ့ဒါ continue ကိုပြတယ်နော်နှစ်ခေါက်သုံးခေါက်ထပ်သုံးပြီဆိုရင်ဆက်လက်ပြီးခုံပြီးရင်ခုံနေတာကိုမှီဖို့အတွက်အဲ့တော့ကလေးတွေကပုံဖော်ကြည့်လိုက်နော်သူဒီခုံဖမ်းနေတာအမလီတခါလဲဒီဟာကိုစားရဖို့အတွက် but the grapes were too high for him to reach မှီဖို့အတွက် too high for him သူ့အတွက်တော့မြင့်လွန်နေပါတယ်တဲ့အဲ့တော့လွယ်ပြောမယ်ဆိုရင်တော့မမှီဘူးပေါ့တဲ့ at last နောက်ဆုံးမှာတော့ the fox got very tired သူရမ်းမောသွားပြီးမခုံနိုင်တော့ဘူး and he said သူပြောလိုက်တယ်Oh, I don't want those grapes. ဒီစပစ်သီးတွေလည်းမစားချင်တော့ပါဘူးလေတဲ့ They're sour. ချင်လိုက်တာတဲ့ဟော and he went away. ထွက်သွားပါလေရောတဲ့အဲ့တော့ကလေးတို့ဘာသိလိုက်ကြလဲဒီ story လေးမှာဆိုရင်တဲ့ This story teaches us ကလေးတို့ကိုသင်ပေးတယ် that people often say that something is not good when they want it very much and cannot get itလူတွေကအရာတစ်ခုကိုအရန်လိုချင်နေတယ်ဒါပေမဲ့မရနိုင်တဲ့အချိန်မျိုးမှာဆိုရင်တဲ့အဲ့ဒါကမကောင်းဘူးလို့ပြောလိုက်ကြတယ်တဲ့ဗမာမှာလည်းစကားပုံတစ်ခုရှိရလေမစားရတဲ့အမဲသဲနဲ့ပတ်တယ်လို့ဟုတ်ပြီနော်ဘာလို့ကိုမစားရတာတော့သူများလည်းမစားပါနဲ့ဆိုတဲ့ပုံစံနဲ့သဲနဲ့ပတ်လိုက်တဲ့ပုံစံမျိုးဒါဆိုရင်သူကဘာပြောလဲဆိုရင်သူတကယ်ကြိုက်တယ်ဒါချုံမမှန်းလည်းတည်တယ်သူလည်းစူးစမ်းကြည့်တယ်ဒါပေမဲ့မရတဲ့အဆုံးကျတော့ကောင်းမှမဟုတ်ပါဘူးလေလို့ပြောသွားတယ်ဒါဆိုဒီလိုစိတ်တဲ့မျိုးကမဖြစ်သင့်ဘူးမကောင်းဘူးအဲ့တော့ကိုမရတာနဲ့ပဲဒါမကောင်းတော့ဘူးလားဟုတ်ပြီနော်အဲ့တော့ကလေးတွေအနေနဲ့ဒီလိုမျိုးစိတ်သက်မထားသင့်ပါဘူးဒါလေးကတော့ Aesop ကပေးတဲ့သင်ခန်းစာလေးပါအဲ့တော့စိတ်သက်ကောင်းမွန်အောင်မွေးမြူရမယ်ဆိုတဲ့သင်ခန်းစာလေးပေါ့နော် Alright, let's go to the luck story. In the luck story, a dog walks in a manger. A manger is a long open box with hay inside for cows to eat. He barked at all the cows that came to the manger to eat the hay. He drove the cows away and would not let them eat the hay. He could not eat the hay himself, yet he would not let the cows eat it. It all in the luck story. နောက်ဆုံးပုံမြင်လေးထဲမှာဆိုရင် A dog walks in a manger. ခွေးတစ်ကောင်က manger ထဲမှာရှိနေပါတယ်တဲ့အဲ့တော့ manger ဆိုတာကိုကလေးတို့မသိမှာဆိုလို့နောက်မှသိချရှင်းပြပေးထားတယ် It's a long open box with hay inside for cows to eat. နွားတွေအဆောင်ဆောင်ဖို့အတွက်မြက်ချောက်တွေဒါမှမဟုတ်ကောက်ရိုးတွေထည့်ထားတဲ့တစ်ဖက်ပွင့်တစ်တာရှိလေးတစ်လုံးပါတဲ့အဲ့တော့တစ်လုံးနဲ့ထိထိမိပြောရမယ်ဆိုရင်တော့နွားစကွက်ပေါ့နော်အဲ့တော့နွားတွေအစားစားဖို့အတွက်ထည့်ပေးထားတဲ့နွားစကွက်ဝက်တွေအတွက်ဆိုရင်ဝက်စကွက်ဟုတ်ပြီနော်ကြက်တွေအတွက်ဆိုရင်ကြက်စကွက်ပေါ့အဲ့လိုပြောမယ်နော် Okay အဲ့တော့နွားစကွက်ထဲကခွေးတစ်ကောင်ကြောင်းပေါ့ He barked at all the cows that came to the manger to eat the hay. အဲ့တော့ဒီခွေးကလေးကနွားစကွက်ထဲကနေပြီးတော့ဒီနွားစကွက်ထဲကအစားတွေကိုလာစားမဲ့နွားတွေအလုံးကိုဟောင်ပစ်နေပါတယ်တဲ့ He drove the cows away. အဲ့တော့နွားတွေမှန်သမျှအကုန်လုံးကိုမောင်းထုတ်ပစ်နေတယ် And
would not let them eat the hay. ဒီနော်စကွက်တွေကအစားတွေကိုစားခွင့်မပြုပါဘူးတဲ့ He could not eat the hay himself ဒါဆိုသူကိုယ်တိုင်စားလို့ရလားဆိုတော့သူကိုယ်တိုင်လည်းပဲဒီမြက်6တွေကောက်ရိုးတွေကိုသူစားလို့မရပါဘူးတဲ့ Yet ဒါပေမဲ့ဟုတ်ပြီ sentence တစ်ခုရဲ့ရှေ့မှာ yet ကိုမြင်ခဲ့ရင် teacher တို့က but လို့ဘာသာပြန်ပါမယ်ဒါပေမဲ့ he would not let the cows eat it သူကိုယ်တိုင်လည်းမစားနိုင်တယ်လို့လာသမျှနွားတွေကိုလည်းမကျွေးနိုင်ပါဘူးတဲ့ The last paragraph Today therefore we say that a person is a dog in the manger while he does not let another person have something which is quite useless to him but useful to the other ကဲဒါကြောင့်မို့လို့ဒီနေ့ခေတ်မှာတချို့တို့ကလူတွေကိုလည်းညှိုးပါတယ်နော်လူကို a dog in the manger လို့ပြောလိုက်လို့ရှိရင်ဟိုမှာဗမာတွေဆိုလို့ရှိရင်ကောက်ရိုးပုံဆောင်တဲ့ခွေးပေါ့ဟုတ်ပြီနော်အဲ့တော့ဘယ်လိုမျိုးညှိုးတာလဲဆိုလို့ရှိရင် when he does not let another person အခြားတစ်ယောက်ကိုခွင့်မပြုနိုင်ဘူးဘယ်လိုဟာမျိုးဆို have something တခုခုရသွားမှာသူပိုင်သွားမှာမျိုးခွင့်မပြုနိုင်ဘူး which is quite useless to him သူ့အတွက်လည်းအသုံးမဝင်ဘူး but useful to the other တခြားသူအတွက်အသုံးဝင်နေတယ်ဒါပေမဲ့သူ့အတွက်အသုံးမဝင်တဲ့အရာတစ်ခုကိုသူများကိုမပေးလိုက်နိုင်တဲ့အခြေအနေမျိုးတွေမှာဆိုရင်ဒီချေတို့ကအဲ့ဒီလူကို a dog in the manger ကောက်ရိုးပုံဆောင်တဲ့ခွေးဆိုပြီးတော့ပြောကြပါတယ်အဲ့တော့ဒီလိုစိတ်သက်မျိုးရှိတာကမကောင်းဘူးเนาะကိုယ့်အတွက်အသုံးမလို့ရင်သုံးလို့ရတဲ့အတွက်ကိုချေတို့ပေးနိုင်ရမယ်ជីជីပြပြနဲ့ပေးနိုင်ရမယ်ဒါပေမဲ့တော်တော်များများကကိုယ့်အတွက်သုံးမလို့တဲ့အရာကိုသူများအတွက်လည်းမပေးနိုင်တဲ့အခါမျိုးဆိုရင်တော့ဒီကောက်ရိုးပုံဆောင်တဲ့ခွေးလေးလိုပဲဖြစ်နေပါလိမ့်မယ် Now let's go to the exercises Let's do together vocabulary, comprehension, and extended language use. Part A, vocabulary exercises. A. From the stories you just had, give a word that means the same as each of the following. ခုနကခလေးတို့သင်ခဲ့တဲ့နားထောင်ခဲ့တဲ့ပုံမြင်လေးတွေကနေပြီးတော့အောက်ပါတို့အတွက်တူညီတဲ့စကားလုံးလေးတွေကိုပေးပြပါတဲ့ One not sweet ကဲမချိုဘူးတဲ့ဘာဖြစ်မလဲ Two opposite of one နိုင်တာရဲ့စန့်ကျင်ဘက် Three a kind of rabbit but larger အဲ့တော့ယုံတစ်မျိုးပဲဒါပေမဲ့ခန္ဓာကိုယ်ပိုကြီးတယ် Four A story with a lesson သင်ခန်းစာပေးစရာတစ်ခုပါတဲ့ပုံပြင် 5 long open box with hay inside for cows နော်ရီအတွက်အထဲမှာမြက်6တွေပါတဲ့တက်တာလေးပါတဲ့ Part A vocabulary exercises answers 1 sour 2 lost 3 hair 4 fable 5 manger Vocabulary exercises continue B Give a suitable word from the story to complete each sentence below. အောက်ပါ sentence လေးတွေကိုဖြည့်ဖို့အတွက် story တွေကနေပြီးတော့သင့်တော်တဲ့စကားလုံးလေးတွေကိုပေးပေးပါတဲ့ When a blank is a story which has a lesson to teach. ကိုလကတဲ့သင်စရာပေးစရာသင်ခန်းစာတစ်ခုပါတဲ့ပုံမြင်ဖြစ်ပါတယ်တဲ့ Okay, 2 Yesterday I ran blank with Coco and I lost. ဟုတ်ပြီမနေ့ကကိုကိုနဲ့အတူကွက်လက်တစ်ခုပြေးခဲ့ပါတယ်တဲ့ဒါပေမဲ့ကျွန်တော်ရှုံးသွားပါတယ်တဲ့ 3 A blank is an animal which moves very slowly. ကွက်လက်ကအရန်ကိုနေနေကွေကွေရွေ့ရှားတဲ့တတဝါလေးတစ်
ကောင်းပါတဲ့ 4. Take this here and put it in the blank for counts. ဒီမျက်ခြောက်တွေကိုယူပြီးတော့နွားတွေအတွက်ကွက်လက်ထဲမှာထည့်လိုက်ပါတဲ့ 5. The grapes are blank, they are not sweet. စပစ်သီးတွေကကွက်လက်ဖြစ်ပါတယ်တဲ့မချိုပါဘူးတဲ့ကဲကလေးတို့အဖြေလေးတွေကိုစဉ်းစားကြည့်ပါ Vocabulary exercises answers B 1. Fable 2. Race 3. Tortoise 4. Manger 5. Sour Part B Comprehension Letter A Who did the following ဒီတစ်ခေါက်ကအောက်ပါတို့ကိုဘယ်သူတွေကလုပ်ခဲ့တာလဲဆိုတာကိုကလေးတို့ကဖြေပြပါတဲ့ 1. Drove away the cows အဲ့တော့ဘယ်သူကနွားတွေကိုမောင်းထုတ်ခဲ့တာလဲပေါ့နော် 2. Told many stories အဲ့တော့ who told many stories ပေါ့ဘယ်သူကပုံမြင်နေများကြီးကိုပြောခဲ့တာလဲ 3. Wanted the grapes ဘယ်သူကစပစ်သီးတွေကိုလိုချင်ခဲ့တာလဲ 4. Won the race ဘယ်သူကပြိုင်ပွဲမှာနိုင်ရရှိခဲ့တာလဲ 5. Said the grapes were sour ဘယ်သူကစပစ်သီးတွေကချင်လိုက်တာလို့ပြောခဲ့တာလဲ Part B Comprehension Answers A. 1. The dog drove away the cows. 2. Aesop told many stories. 3. The fox wanted the grapes. 4. The tortoise won the race. 5. The fox said the grapes were sour. B. Answer the following questions in full sentences. ကဲကလေးတို့အောက်ပါပေးထားတဲ့မိကုံးလေးတွေကိုဝါကျပြည့်စုံနဲ့ဖြေပေးပါ 1. Who was Aesop? Aesop ဆိုတာဘယ်သူလဲ 2. Who lost the race? ဘယ်သူကပြိုင်ပွဲမှာရှုံးနိမ့်သွားတာလဲ Why? ဘာကြောင့်လဲ 3. When do we say that a person is a dog in the manger? လူတစ်ယောက်ကိုဘယ်အချိန်မှာကောက်ရိုးပုံစောင့်နဲ့ခွေးလို့နိုင်တယ်လဲ 4. What does the second story teach us? ဒုတိယပုံမြင်လေးက teacher တို့ကိုဘာသင်ခန်းစာတွေပေးသွားတယ်လဲ 5. What does the first story teach us? ပထမဦးဆုံးပုံမြင်ကရောဘာသင်ခန်းစာတွေပေးသွားလဲဆိုတာကိုကဲဖြည့်ကြည့်လိုက်ကြရအောင် Answers B. 1. Aesop is a great storyteller who lived in Greece about 2,500 years ago. 2. The hare lost the race because he did not keep on running to the end and slept on the way. 3. We say that a person is a dog in the manger when he does not let another person have something which is quite useless to him but useful to the other. 4. The second story teaches us that people often say that something is not good when they want very much and cannot get it. 5. The first story teaches us to work steadily and not to stop before the work is done. Part C. Extended language use. A. Write one question and one answer
with each set of words and phrases below. The first two are done for you as examples. အဲ့တော့အောက်ပါစကားလုံးလေးတွေကိုသုံးပြီးတော့မိကွန်းတစ်ကြောင်းအဖြေတစ်ကြောင်းပြုလုပ်ပေးပါတဲ့။ကဲကလေးတို့လွယ်ကူအောင်လို့ပထမအဆုံးနှစ်ခုကိုဥပမာအဖြစ်လုပ်ပေးထားပါတယ်။ Okay, example number 1. Coco blank stopped blank read blank 8 o'clock. So you can write down the questions like that. When did Coco stop reading? အဲ့တော့ Coco ဘယ်အချိန်မှာစာဖတ်ခြင်းကိုရပ်သွားသလဲ။ဒါဆိုရင်ဖြေက Coco stopped reading at 8 o'clock. Coco 8 နာရီမှာစာဖတ်တာကိုရပ်လိုက်ပါတယ်။ဟုတ်ပြီနော်။အဲ့ဒါလိုလေးဖြေပေးပါမယ်။ Number 2. La finish. Paint the picture yesterday. So you can make the question like that. When did Lala finish painting that picture? Lala finished painting that picture yesterday. Three. The man started work 6 o'clock. 4. The girls begin cook 5 o'clock. 5. Go to stopped dig the well 2 days ago. 6. Gomya stopped smoke 6 months ago. 7. So finish write the essay half an hour ago. Okay, ဒီဆိုရင်ကလေးတို့ကအဲ့တော်လေးတွေကိုမေးခွန်းတစ်ကြောင်းအဖြေတစ်ကြောင်းပြုလုပ်ပြီးပါ Extended language use answers A. Number 3. When did the man start working? The man started working at 6 o'clock. 4. When did the girls begin cooking? The girls began cooking at 5 o'clock. 5. When did Go-To stop digging that well? Go-To stopped digging that well 2 days ago. 6. When did Gomya stop smoking? Gomya stopped smoking 6 months ago. 7. When did Soso finish writing the essay? Soso finished writing the essay half an hour ago. B. Write a sentence with each set of words below, using without. The first one is done for you as an example. Okay. ကလေးတို့ကအောက်ပါစကားစုလေးတွေကိုယူသုံးပြီးတော့ဝါကြတစ်ကြောင်းပြင်ရေးပေးပါအဲ့တော့ဒီတစ်ခေါက်က using without ဆိုတဲ့ဟာလေးကိုလည်းအသုံးပြုပေးရမယ်တဲ့အဲ့တော့ဥပမာအဖြစ်ပထမတစ်ခုကိုပေးထားပါတယ် when Tan went to school blank have breakfast အဲ့တော့ဒီခြေတို့က without သုံးရမယ်ဆိုတော့ without နောက်က verb ing ပဲလိုက်ရမှာဖြစ်တဲ့အတွက် have ကိုဒီခြေတို့ having လေးပြောင်းပေးရမယ်နော်အဲ့တော့ဒီလိုလေးရေးလိုက်ရအောင် Tan went to school without having breakfast. Okay, ဒါဆိုရင်တော့လွယ်သွားပြီ 2. The man walked blank take a rest. 3. She took away my book blank tell me. 4. The tortoise ran blank stopped on his way. 5. He wrote the answer blank look at his notes. 6.
She went off to school. Blank. Wait for me. Answers B. 2. The man walked without taking a rest. 3. She took away my book without telling me. 4. The tortoise ran without stopping on his way. 5. He wrote the answer without looking at his notes. 6. She went off to school without waiting for me. C. Write a letter to your friend telling him about the hare and the tortoise. For a model, you may look at someone's letter to Monsieur on page 53. အဲ့တော့ဒီခေါက်ကလေးတွေကတငယ်ချင်းစီကိုစာတစ်စောင်ရေးရမယ်နော်ဒီစာလေးထဲမှာရုံနဲ့လက်အကြောင်းပါတဲ့ပုံမြင်လေးကိုထည့်ရေးပေးပါတဲ့အဲ့တော့ဒီစာလေးကိုနမူနာဖြစ်ကြည့်နေတယ်ဆိုလို့ရှိရင်တော့တဲ့ page number 53မှာရှိတဲ့ Sandwich ကနေပြီးတော့မောင်စိုးစီကိုရေးထားတဲ့ letter ပုံစံလေးကိုနမူနာကြည့်လို့ရပါတယ်တဲ့ကြိုးစားပြီးရေးကြည့်ပါနော် That's all for this lesson. See you in the next video. Have a great day. Bye bye.